နွေဦးတော်လှန်ရေးကာလအတွင်းလူမျိုးရေးအတွင်ဆောင်တဲ့ပဋိပက္ခထောင်ချောက်တွေကိုတည်တည်ထားကြဖို့နဲ့တော်လှန်ရေးအင်အားစုအချင်းချင်းပို့ပြီးစုစည်းနိုင်အောင်စ조사အားထုတ်ကြဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ရာကြီးတမနဒူဝါလက်ရှိလာကတတိပေပြောဆိုလိုက်ပါတယ်ဒီတဲ့အပြည့်စုံကိုတော့ကိုစိုးပွေးကတင်ဆက်ပေးထားပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ကဇူလိုင်လ16ရက်နေ့အင်္ဂါနေ့ကပြုလုပ်ခဲ့တဲ့20မြင်းဆောင်2024အစိုးရဖွဲ့စည်းဝေးမှာ NUG ရဲ့သမ္မတဒူဝါလီရှိလာကအခုလိုထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဒီနေရာမှာလူမျိုးရဲ့အသွေးဆောင်တဲ့ပဋိပက္ခထောင်ချောက်တွေကိုလည်းရှောင်ရှားနိုင်ဖို့တတိရှိရမှာဖြစ်ပါတယ်။ကျွန်တော်တို့ဟာမိမိတို့တိုင်းသားပြည်သူလူထုအချင်းချင်းကြားဗဟဇာတာပြည်မှုကြီးမားလာအောင်လုပ်ရမှာဖြစ်တယ်လို့လက်ငယ်ကြိုင်တော်လန်ကြီးအင်အားစုအချင်းချင်းစုစည်းညွတ်နိုင်အောင်လေအစင်တစိုက်စူးစမ်းအထောက်နေရမှာဖြစ်ပါတယ်။ဒါအပြင်ခုခံတော်လှန်စီအခြေအနေအရရက်ကိုအစင်တစိုက်လေးလာတုံ့တက်နေဖို့ကိုလည်းအစည်းအဝေးတက်ရောက်ခဲ့တဲ့ဌာနဆိုင်ရာအသီးသီးကတာဝန်ရှိသူတွေကို NUG ရဲ့သမ္မတကတိုက်တွန်းထားပါတယ်။သူဖြစ်လူဦးတော်လှန်ရေးဟာလူထုတော်လှန်ရေးကိုနိုင်ငံရေးအရာစည်းရေးအရာပေါင်းစပ်ထားတာဖြစ်တယ်လို့လူမှုတော်လှန်ရေးအနေနဲ့လည်းအတွေ့ပေါ်ဆောင်ထားနိုင်တာကိုတွေ့ရပါတယ်။ဒါကြောင့်နေပေတိုင်းကန္တတိုင်းမှာခြေခြေပြန့်ပြန့်ဖြစ်ပေါ်မှုတွေဟာအင်မတန်များပြားခြေဝန်းတာကိုတွေ့ရပါတယ်။ကျွန်တော်တို့အနေနဲ့ထိထိရောက်ရောက်ဖြစ်မှုနဲ့ခြေခြေပြန့်ပြန့်ဖြစ်မှုကိုပေါင်းစပ်နိုင်အောင်လည်းကြိုးစားဖို့လိုပါတယ်။လက်ရှိနေဦးတော်လှန်ရေးကာလအတွင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တွေမှာတိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းအချင်းချင်းကြားနယ်မြေအငြင်းပွားဆိုင်ရာကိစ္စရပ်တွေရှိနေသလိုစကိုင်းတိုင်းဖက်မှာလည်းပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြည်သူတွေရဲ့လက်ရာမြေတွေကိုဖျက်ပြီးလမ်းဖောက်လုပ်တာကြောင့်လူထုတွေနဲ့ပြဿနာဖြစ်ပွားခဲ့ပါတယ်။ဒါအပြင်ရခိုင်ပြည်နယ်မှာလည်းစစ်ကောင်စီကရခိုင်လူမျိုးတွေနဲ့ရိုဟင်ဂျာတွေကြားမှာလူမျိုးရေးပဋိပက္ခဖြစ်အောင်သွေးထိုးလှုပ်ဆော်မှုတွေကိုဆက်တိုက်ဆက်သွယ်လှုပ်ဆောင်နေတယ်လို့ရခိုင်ပြည်နယ်အရေးလေးလာဆောင်ကြည့်သူတွေဒေသခံတွေနဲ့အာကက်တော် ULAA ရဲ့ထုတ်ပြန်ချက်တွေမှာဖော်ပြပါဗျ။လက်ရှိနေဦးတော်လန်ရေးဟာဆရာနာရှိစနစ်အမြင့်ပြတ်ချိန်မုံရေးတိုင်းသာလွတ်မြောက်မှုတော်လန်ရေးကိုပေါင်းစပ်ထားတာဖြစ်တယ်လို့ဆိုပါဗျ။အဲ့ဒီပေါင်းစပ်မှုဟာ2023နဲ့2024ခုနှစ်ထဲမှာပုံမှန်တိသာထင်ရှားလာပြီးဆရာနာရှင်အမြင့်ပြတ်ချိန်မုံရေးကိုလှုပ်ဆောင်ရင်းနဲ့တိုင်းသာလွတ်မြောက်ရေးတိုက်ပွဲတွေအောင်ပွဲခံလာနိုင်တာကိုတွေ့ရတယ်လို့ NUG ရဲ့သမ္မတကပြောပါဗျ။